အားလုံးပဲမင်္ဂလာပါကျွန်တော်ဒီချိန် tutorial ဗီဒီယိုပြင်နေကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ဒီ tutorial မှာဆိုရင်ကျွန်တော်အနေနဲ့ Adobe Premiere မှာပေါ့နော်ကျွန်တော်တို့ဒီကိုယ့်ရဲ့ဗီဒီယိုမှာ highlight ဖြစ်နေတဲ့အရာလေးကိုပေါ့နော်ဥပမာကောင်းကင်နေပါတယ်ကျွန်တော်တို့ရိုက်လာတဲ့ခါမှာ highlight အရင်ဖြစ်နေတယ်အရင်ဖြူနေတာမျိုးတွေပေါ့နော်အဲ့ဒီအရင်ဖြူနေတဲ့ highlight ဖြစ်နေတာမျိုးမှာကျွန်တော်တို့က grow ဖြစ်အောင်ဘယ်လိုမျိုးလုပ်ရမလဲဆိုတာကိုလုပ်ပြပေးမှာပဲဖြစ်ပါတယ်ပေါ့နော်ဒီ grow လုပ်ချင်အဖြစ်ပေါ့နော်ကျွန်တော်တို့ဒီ image ဆန်လေးလည်းဖြစ်သွားတယ်နောက်ပြီးတခြားကြည့်တဲ့ဆိုတော့ကျွန်တော် highlight တွေကလည်းပေါ့နော်အရင်စူးရမျိုးမဟုတ်ဘူးနည်းနည်းလေးပေါ့နော်ဖွယ်လေးဖြစ်သွားတယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ဒီ highlight grow ကိုဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့ကြည့်ကြအောင်เนาะဒါဆိုရင်ကျွန်တော်တို့ project တစ်ခုတိစောက်ပြီးတော့ကျွန်တော်တို့ video footage ကိုထည့်လိုက်ပါโอเคကျွန်တော်ထည့်ပြီးဆိုတာနဲ့ကျွန်တော်တို့ဒီမှာပေါ့နော်ဘယ်သွားမလဲဆိုတော့ဒီ video နှစ်ပုတ်ကိုကျွန်တော်က duplicate လုပ်ရမှာဖြစ်ပါတယ် alter ကိုဖိပြီးတော့ကျွန်တော်တို့ clip တစ်ခုကိုနှိပ်လိုက်ပေါ့နော် clip ဖိပြီးတော့အပေါ်ဆွဲလိုက်မယ်ဆိုရင်ကျွန်တော် duplicate footage ဖြစ်သွားပြီပေါ့နော်နှစ်ခုရသွားပြီအဲဆိုရင်ကျွန်တော်ကဘယ်ကိုသွားမလဲဆိုရင်တော့ကျွန်တော်တို့ effect ကိုလာမယ် effect တွေမှာကျွန်တော်ဘာရှာမယ်ဆိုရင်တော့เนาะ luma key ဆိုတဲ့ပေါ့နော် effect လေးကိုရှာမှာဖြစ်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီအောက်ကအတန်းလေးကိုအရင်ဆုံးပိတ်ထားမှာဖြစ်တယ်ပေါ့နော် video number 1ကိုပိတ်ထားမယ်ပေါ့ဒီ effect ကိုကျွန်တော်ဘယ်မှာလုပ်မလဲဆိုရင်တော့ဒီအပေါ်ကပွားထားတဲ့တစ်ခုမှာပေါ့ကျွန်တော် apply လုပ်မှာဖြစ်တယ်အဲဒါဆိုရင်ဒီ luma key ကိုကျွန်တော်အပေါ်တစ်ခုမှာဆွဲထည့်လိုက်မယ်ပေါ့နော်ဒါဆိုရင်ဒီလိုပုံစံလေးဖြစ်သွားမယ်ပြီးတဲ့ခါမှာကျွန်တော် effect control တွေလာမယ်ပြီးတဲ့ခါမှာကျွန်တော်ဒီနေရာမှာပေါ့နော် luma key ထဲမှာရှိတယ်အဲ့ဒီနေရာမှာကျွန်တော်ဘာလုပ်မလဲဆိုတော့ဒီဒါကတော့ပုံမှန်တိုင်းပဲထားမယ်ပေါ့နော်ဒါကကျွန်တော်ပုံမှန်တိုင်းပဲထားလိုက်မယ်တရားနောက်တစ်ခုကကျွန်တော်ဗာပြောင်းမယ်ဆိုတော့ဒီ cut off မှာကျွန်တော်တို့ကတင်ပါပေါ့နော်ကျွန်တော်တို့ဒီတင်လိုက်ပါဒီနေရာကိုကျွန်တော်တို့ကပေးမဲလိုက်မယ်ပေါ့နော်ကောင်းကင်တစ်ခုပဲအဖြူပဲချန်တာမှာဖြစ်တယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့တင်မယ်အရင်လည်းတင်လို့မရဘူးတင်တော့မဲသွားတဲ့အတွက်ဘာမှလုပ်လို့ရမှာမဟုတ်တော့ဘူးပေါ့နော်ကျွန်တော်တို့ဒီတောင်ထိပေါ့နော်ကျွန်တော် highlight ဖြစ်တဲ့ထိကိုကျွန်တော်တို့ကတင်ပေးရမှာဖြစ်တယ်ပေါ့နော်အဲဆိုကျွန်တော်ဒီတောင်ဒီနေရာထိရှိနေသေးတယ်ဆိုတော့ကျွန်တော်အဲ့ထိကိုတင်လိုက်မယ်โอเคနော်โอเคအဲ့ဒါဆိုရင်ဒီလောက်ဆိုရင်တော့ကြည့်ရတော့အဆင်ပြေပေါ့နော် highlight ဖြစ်တဲ့အရာလေးတွေကျန်နေတယ်ပေါ့နော်အဲဆိုချန်ထားလိုက်မယ် highlight ဖြစ်တဲ့အရာတွေကိုပေါ့နော်အဲဆိုရင်ကျွန်တော်တို့နောက်တစ်ခုကဘာလုပ်မလဲဆိုရင်တော့ကျွန်တော်တို့ဒီအောက်ကိုဖွင့်လိုက်ပေါ့နော်အောက်က video တစ်ခုကိုဖွင့်လိုက်မယ်အဲဒါဆိုဒီလိုမသိတာသေးဘူးပေါ့နော်ကျွန်တော်တို့ဒီမှာနောက်ထပ် effect တစ်ခုထည့်ရမှာဖြစ်တယ်ပေါ့နော်အဲ့ဒီ effect ကတော့ကျွန်တော် gradual blur ပဲဖြစ်တယ်ပေါ့နော် gradual blur ဆိုတဲ့ဟာတွေကိုဆွဲထည့်လိုက်မယ်ဒီနေရာပေါ့နော်ဒီအပေါ် footage မှာပဲဆွဲထည့်မှာပေါ့နော်โอเคလွတ်လိုက်မယ်လွတ်ပြီးတာနဲ့ကြောဒီနေရာမှာ gradual blur မှာဒီနေရာမှာကျွန်တော်တို့အမှတ်ပေးလိုက်မယ်ပေါ့နော် repeat ဒီဒါကိုပေးလိုက်မယ်ပြီးတဲ့ခါမှာကျွန်တော်တင်မှာပေါ့နော်ဒီဒါလေးကိုနည်းနည်းစီဒီမှာနော် highlight ဖြစ်သွားတယ်ပေါ့နော်ကျွန်တော်တို့ဒီ brightness ကိုတင်လိုက်မယ်ဆိုရင်ကျွန်တော်မှာတွေ့နော်ဒီ highlight တွေက grow ဖြစ်လာတယ်ပေါ့နော်ပို့ပြီးတော့ရုပ်ကြွလာတယ်ပေါ့ပုံမှန် highlight ဖြစ်နေတဲ့ရာကြည့်ရင်တော့နည်းနည်းစူတယ်ကဲဒီတော့တင်လိုက်ရင်တော့ဖွယ်လေးလို့ဖြစ်သွားတာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒီလောက်ကိုလိုတဲ့လောက်တင်လိုက်မယ်ပေါ့နော်အရင်ဒီလိုမျိုးဆိုရတာကြတော့ဖြာသွားတာပေါ့နော် highlight အဲ့ဆိုရင်ဒီလောက်လေးပဲထားလိုက်မယ်အဲ့ဆိုရင်ကြည့်ရလဲ grow ဖြစ်သွားတာပေါ့နော် highlight တွေကအဲ့ဆိုရင်ကျွန်တော်ဒီနေရာမှာဒီ bright mode မှာကျွန်တော်တို့ကဗာထည့်မလဲဆိုရင်တော့ lighten ပြောင်းလိုက်မယ်ပေါ့နော်။ Okay normal ဆိုရင်ဒီလိုမျိုးအရင် grow နေမယ်။ Okay ကျွန်တော်တို့က lighten ထည့်လိုက်မယ်ဆိုရင် grow တော့ grow တယ်ဒါပေမဲ့ဟိုအရင်ကြီးမ grow တော့ဘူးပေါ့နော်။ကျွန်တော်တို့ပိတ်ကြည့်မယ်ဆိုရင်နော်ပို့ပြီးတော့သိတာပေါ့နော်။ဟုတ်ကဲ့ဒီနီလန်တိုင်းနဲ့ပဲပေါ့နော်။နောက်တစ်ပုတ်လည်းကျွန်တော်ဒီလိုပဲဆက်လုပ်သွားမယ်။ auto ဖိပြီးတော့ကျွန်တော်အပေါ် setting လိုက်မယ်။ပြီးတဲ့ခါမှာကျွန်တော်ခဏတော့လိုမျိုးပဲကဲကျွန်တော်ကဒီ effect ကိုလိုချင်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီနေရာမှာလာမယ်ပြီးတဲ့ခါမှာ luma key ပြီးတော့ကျွန်တော်တို့ဒီမှာပေါ့နော် gradient blur ဆိုတဲ့ဟာကို copy လိုက်ပေါ့နော် copy ယူပြီးတော့ကျွန်တော်ဒီ footage ကိုလာနှိပ်မယ်ပြီးတဲ့ခါမှာ control v ပေါ့နော်အဲဆိုရင်ဒီ effect ကဒီဘက်မှာလာပြီးတော့ကူးသွားပြီပေါ့နော် okay ကျွန်တော်ကြည့်ကြည့်ကြအောင်ပေါ့နော်ဒီနေရာမှာတစ်ချက်ဒီအောက်က footage ကိုတစ်ချက်ပိတ်ကြည့်မယ်ပြီးတော့ကျွန်တော်ဒီမှာတစ်ချက်ပိတ်ကြည့်မယ်ပေါ့နော်ကြောကြည့်ကြအောင်ဒီနေရာမှာဆိုရင်ကျွန်တော် highlight ဖြစ်တဲ့ဟာအရာလေးကိုကျွန်တော်တို့ကချန်ရမှာပုံမှန်ဆိုဒီလောက်ပေါ့နော် okay highlight ဖြစ်တဲ့ဟာဒီထိကျွန်တော်တို့ပြန်ချိန်ရမှာပေါ့နော်โอเคပိုလုံလာပြီပေါ့နော်ကျွန်တော်ထင်တာတော့80လောက်ထားလိုက်မယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒါလေးကိုပြန်ဖွင့်မယ်အဲ့ဆို blur ဖြစ်သွားပြီးတော့ဒီအောက်က footage ကိုပြန်ဖွင့်မယ်ပေါ့နော်โอเคကျွန်တော်လိုသလိုပြန်တင်လို့ရတယ်ပေါ့နော်ဒီ blur ကအကန့်အသတ်မရှိဘူးကျွန်တော်တို့ကြိုက်တဲ့အနေထားပေါ့အဓိကကတော့ကိုကြိုက်တဲ့အနေထားအထိအရောက်တော့အဆင်ပြေပါဒါကြီးဒီနံပါတ်တိုင်းဖြစ်ရမယ်ဆိုတာတော့မဟုတ်ပါဘူးကိုလိုချင်တဲ့ကိုရဲ့စိတ်ကြိုက်ပုံမှာလည်းမူတည်သေးတယ်ပေါ့နော်အဲကျွန်တော်ဒီတင်လဲရတင်တော့အရင်ကြီးတော့ဖြာသွားတာပေါ့နော်โอเคဒီနေထားလောက်ဆိုရင်တော့ကျွန်တော်တွေ့တော့အဆင်ပြေပါတယ်အဲဆိုရင်ကျွန်တော်တို့တစ်ချက် effect မပါတာလေးကိုကြည့်ကြည့်မယ်နော်ဒါ effect မပါဘူးကျွန်တော်ဒီ highlight ကို grow လုပ်ထားပါဘောနော် highlight ကို grow လုပ်မယ်โอเคကြည့်ရပို့ပြီးတော့ဗောနော်ဟိုစူးချတာမျိုးမဟုတ်ဘဲနဲ့ဖွယ်လေးဖြစ်သွားတာဗောနော်ဟိုဥမာ image ဆန်လေးတွေပုံစံမျိုးလေးဆိုရင်ဒီနီလန်နဲ့ကျွန်တော်တို့သုံးလို့ရပါတယ်ဒါကတော့ကျွန်တော်ရဲ့ဒီဗီဒီယိုမှာကျွန်တော်ကဒီ highlight တွေကို grow ဘယ်လိုလုပ်ရမလဲဆိုတော့လုပ်ပြပေးသွားတဲ့နီလန်လေးပဲဖြစ်ပါတယ်ဒီနီလန်တိုင်းကျွန်တော်တို့
တုံးပြလို့ရပါတယ်ကျွန်တော်အိမ်မက်ဆက်ဆံပုံစံမျိုးတွေလုပ်ချင်လားဒါမှမဟုတ်ကျွန်တော်တို့ရဲ့ဗီဒီယိုက highlight ဖြစ်နေတဲ့အရာတွေပါနေတဲ့ဟာကိုကျွန်တော်တို့က grow လုပ်ချင်တာလားဒါမှမဟုတ်ဖွယ်လေးဖြစ်အောင်ကျွန်တော်တို့လုပ်ချင်တာဆိုရင်တော့ဒီနည်းလမ်းအတိုင်းလုပ်လို့ရပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြိုက်နေတတ်မလို့မျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုသစ်တွေလည်းကျွန်တော်အနေနဲ့ဆက်လုပ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်